သေးလေအကောင်းဆုံးဖြစ်အောင်ကြိုးစားသက်ရှင်မယ်မြစ်ထိန်မှုတွေနဲ့တစ်ထဲနေလို့သွားအောင်ကြိုးစားလူဘဝကြီးကျွန်တော်တွေ့ကောင်းပါတယ်သေး